မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။လောကုကျော် channel ကပြန်လည်ကြိုဆိုလိုက်ပါရစေ။တွန်လိုင်းရဲဘော်တွေရှယ်ဖြုတ်နေတဲ့ဒီကနေ့တင်ဆက်ပေးမယ့်တိုက်ပွဲသတင်းတွေကတော့ဆေးအုပ်ချုပ်ရေးကြီးညာထားတဲ့ချင်းပြည်နယ်ထန်းတလန်မြို့မရဲစခန်းကိုချင်းကောက်ဝေးတပ်ဖွဲ့တွေကသိမ်းပိုက်လိုက်ပြီးစစ်တပ်ကလေကြောင်းတိုက်ခိုက်မှုများပြုလုပ်နေကလက်နက်40ကျော်နဲ့ခဲများလည်းသိမ်းဆည်းရမိခဲ့တယ်ဆိုတဲ့သတင်းရဲ့ကံမလူကပြူစောထီတွေကိုလည်း PDF ကဝင်တိုက်ပြီးလက်နက်တချို့ပါသိမ်းဆည်းကကံပြားရဲစခန်းကိုဝင်ရောက်စီးနှင်းချိန်မှာလည်းသတင်းပေါ်ကြမှုကြောင့်ပါတိုင်းနဲ့စခန်းချို့ကသာမီးရှို့နိုင်ခဲ့ပြီးရဲတပ်သား20နီးပါးတေဆုံးခဲ့ကြောင်းစလင်းဗီဒီယိုပြောကြားခဲ့တဲ့သတင်းနဲ့2023မှာကိုရိုကျင်းတဲ့အိမ်ပြန်ရရမယ်ဆိုကကိုရဲဘော်ကြီးတုံးသက်ထားတဲ့သတင်းတို့ကိုတင်ဆက်ပေးပါရစေ။ဦးစားပထမဆေးအုပ်ချုပ်ရေးကြီးညာထားတဲ့ချင်းပြည်နယ်ထန်းတလန်မြို့နယ်ရဲစခန်းကိုမင်းညာပိုင်းက CNCDF ကအပြည့်ပိုင်းတိုက်ခိုက်သိမ်းပိုက်လိုက်ပြီးစစ်ကောင်စီတပ်ကလေချောင်းတိုက်ခိုက်မှုတွေဇက်တိုက်ဆိုသလိုလှုပ်ဆောင်ခဲ့ကြောင်းဒေသတွင်ရင်းမြစ်နယ် CNCDF သတင်းရင်းမြစ်တချို့တန်းကသိရှိရပါရယ်။ဖေဖော်ဝါရီ10ရက်နေ့ည10နာရီကစတင်ပြီးရဲစခန်းကိုစတင်တိုက်ခိုက်ခဲ့ခြင်းဖြစ်ကည10နာရီဝန်းကျင်မှာတော့ထန်းတလန်ရဲစခန်းကိုလုံးဝသိမ်းပိုက်လိုက်ကြောင်းချင်းကောက်ဝေးတပ်ဖွဲ့ကရဲဘော်တို့အကြဆုံးပြီးစခန်းကိုလုံးဝအပြေးဘက်သိမ်းပိုက်လိုက်ကြောင်းလက်နက်များဒရုန်းပစ်လက်နက်များပါဝင်လက်နက်40ကျော်နဲ့ခဲယမ်းမြောက်များရရှိကြောင်းသိရှိရပါတယ်။ရဲစခန်းကိုချင်းကောက်ဝေးတပ်တွေကသိမ်းပိုက်လိုက်ပြီးနောက်စစ်ကောင်စီကမနေ့ကညပိုင်းကစတင်ကလေကြောင်းတိုက်ခိုက်မှုများလှုပ်ဆောင်ခဲ့တာပဲဖြစ်ပါတယ်။စစ်ကောင်စီကဖေဖော်ဝါရီ2ရက်နေ့ကစတင်ပြီးချင်းပြည်နယ်ကထန်းတလန်မြို့နယ်ပါဝင်9မြို့နယ်ကိုစစ်အုပ်ချုပ်ရေးကြီးညာထားတာပါ။ဒီတရင်နဲ့ပတ်သက်ပြီးမတ်ပန်ဆယ်လူကတော့ထန်းတလန်စခန်းသိမ်းတိုက်ပွဲကတော့တကယ်လူကြီးမင်္ဂလာပဲစေအုပ်ချုပ်ရေးကြီးညာရေးဆိုတာနိုင်တဲ့ကောင်တွေကြီးညာရတာလေစေအုပ်ချုပ်ရေးကြီးညာပြီးစခန်းတွေဇက်တိုက်သိမ်းခံနေရတာဘဲကောင်တွေများလဲအဟီးဆိုကလက်သေးရဲ့ဖြစ်ကိုလောင်ပြောင်ထားတာပဲဖြစ်ပါတယ်အဲလိုစခန်းတိုင်းကန့်ဘလူမျိုးနဲ့စိန်နှောင်းရော်ကစစ်သားနဲ့ပြူစောထီတွေကိုလည်းကာကွယ်ရေးဖွဲ့တွေကပူးပေါင်းကဝင်ရောက်တိုက်ခိုက်ခဲ့ပြီးလက်နက်ချို့ပါသိမ်းဆည်းရမိခဲ့တယ်လို့သိရပါတယ်ဖေဖော်ဝါရီ9ရက်ဒီကနေ့မနေ့တနအိခန့်ကစတင်တိုက်ခိုက်ကတိုက်ပွဲတနအိကျော်ကြာပြီးတဲ့နောက်မှာတော့ဂျွမ်ကိုသိမ်းနိုင်ခဲ့ပြီးစစ်ကောင်စီဘက်ကတပ်ကိုတွေရောက်လာလို့အကြဆုံးအခြေအနေကိုတေချာမကြည့်နိုင်ပဲပြန်ဆုတ်ခွာခဲ့ကြတယ်လို့တပ်ဖွဲ့နဲ့နှိစက်သူတို့ကဆိုပါရယ်ပြူစောဒီများစုကလက်နက်မကောင်းတော့တိုက်ပွဲဖြစ်နေချိန်ထွက်ပြေးကြတာကံဘလူလက်နက်ကြီးတပ်ကလှမ်းထုတယ်စစ်ကူတွေကလည်းရောက်လာဆိုတော့နေမီရှင်းလေးကအကြကြီးမလုပ်နိုင်ခဲ့ဘူးကြွားထဲမှာလည်းအကြဆုံးတွေအများကြီးရှိလောက်သေးတယ်လို့ပြောပါရယ်ဒီတပ်ခိုက်မှုကိုရွှေဘုတ်ခန့်တရင်16 This Revolution Force DRF နဲ့ကံဘလူခန့်တရင်1ရဲ့တပ်ခွဲ1နှစ်လေးတို့ပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပြီးအခုချိန်မှာတော့စစ်ကူလာတဲ့တပ်တွေရွာတွေရောက်နေကခန္ဓာကုန်းနေတဲ့တိုက်ပွဲတင်ပျက်စီးသွားတာတွေကိုပြန်ပြုတ်ပြင်တာတွေလုပ်နေလို့သိရပါဗျ။ဝင်ရောက်စီးနေတဲ့ဘန်ကာထဲမှာရှိတဲ့စစ်သားနှုတ်ရဲ့အလောင်းကိုတွေ့ခဲ့ပြီးသူတို့ကင်ထားတဲ့ကာပိုင်တလက် MA1 တလက်ကြီးပေါင်းတွေကြီးစံတချို့ကိုယူနိုင်ခဲ့တယ်လို့လည်းဆိုပါဗျ။ထပ်မံပြီးမကွေးတိုင်းစလင်းမျိုးနဲ့ကံပြားရဲစခန်းကိုလည်းမနေ့ညပိုင်းအချိန်ကဝင်ရောက်စီးနေကြရမှာထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးရဲစခန်းဘားရိုက်ချို့ကိုမီးရှို့ဖျက်ဆီးခဲ့ကြောင်း People Defense Force စလင်းထံကနေသိရတာပါ။ဖေဖော်ဝါရီ10ရက်နေ့ည9နာရီခွဲအချိန်ကစလင်းမျိုးနဲ့ကကံပြားရဲစခန်းကိုဒေသတော်လည်းဖွဲ့တွေကတွားရောက်တိုက်ခိုက်ခြင်းသတင်းပေါ်ကြားမှုကြောင့်စခန်းသိမ်းနိုင်ခြင်းမရှိပဲဘားရိုက်ကမီးရှို့နိုင်ခဲ့ကြောင်းမင်းဘူးခန်တရင်တဆလင်းပီရီယတောင်းရှိသူတို့ကပြောပါရယ်လာတိုင်းမယ်ဆိုတာသတင်းကြိုရထားတော့စစ်ကောင်စီဘက်ကအင်အားတိုးချတာလားကျွန်တော်တို့ကလေ့ဝင်တိုက်တာဆိုတော့လူရင်အားကနည်းနည်းလေအင်အားမများတော့ထဲဝင်လို့မရဘူးစခန်းသိမ်းနိုင်ခြင်းမရှိဘူးပေါ့ဒါပေမဲ့သူတို့ဘက်ကထိနာတာမျိုးရှိရယ်စေုံမှာတက်ကူနေလို့မနေဘူးလို့သိရတယ်ဘားရိုက်နဲ့စခန်းချို့ကတော့မီးရှို့ခဲ့တယ်လို့ဆလင်းပီရီယတောင်းရှိသူကအေရီတိုင်းကိုပြောကြားထားတာပါရဲစခန်းကိုဝင်ရောက်စီးနှင်းတိုက်ခိုက်မှုမှာလည်းတနအိကျော်ကြာမြင့်ခဲ့ပြီးစစ်ကောင်စီဘက်ကအယောက်20နီးပါးတေဆုံးကြောင်းသိရှိရတာပဲဖြစ်ပါရယ်။ဒီသတင်းနဲ့ပတ်သက်ပြီး AOD တိုင်းအနေနဲ့ကတော့တိကျသိပြလို့မရသေးကြောင်းပြစ်ခတ်တိုက်ခိုက်မှုကတော့မင်းဘူးခန့်တရင်တဲ People Defense Force လင်းပွင့်ဖြူပါကပါနဲ့မင်းဘူးပါကပါတို့ကပူးပေါင်းဆောင်ရွက်ခဲ့ကြကြောင်းသိရှိရပါရယ်။ဒီသတင်းနဲ့ပတ်သက်ပြီးကိုရဲဘော်ကြီးကတော့ဘာလို့သေးလဲချစ်ရေးကိုလို2023မှာကျင်းသေးအိမ်ပြန်ရတော့မယ်။မင်းညာထန်တလန်မြို့နယ်ရဲစခန်းသိမ်းတိုက်ပွဲနဲ့ပတ်သက်ပြီး CNN နဲ့အင်တာဗျူးကိုဖတ်ကြည့်လိုက်တဲ့ကြောင်းဒီစစ်တပ်ဘလောက်ထိတက်ပြတ်ကြောက်နေလဲဆိုတာသိလိမ့်မယ်ရဲစစ်သား40ကျော်ချေချရဲထန်တလန်ရဲစခန်းကို CNCD ရဲ့ပူးပေါင်းတပ်တွေဝင်တိုက်တဲ့အခါအလောင်းလေးလောင်းဖြစ်တာနဲ့ကြံတဲ့ရဲစစ်သား40လောက်ကလက်နက်တွေထားပြီးထွက်ပြေးသွားတယ်တဲ့အလောက်ပဲလားဆိုတော့မဟုတ်ဘူးမြို့လေက CB ဘက်မှာရှိနေတဲ့တက်စိတ်တခုကိုလည်းဝင်စည်းတာမှာလက်နက်တွေရပြီးရဲစစ်သားတွေဖမ်းဆီးခဲ့တယ်လို့ CNCD ပြောရေးဆိုခဲ့ရဆလိုင်းထက်နေက People's Wing ကိုပြောကြတယ်ဒီလောက်ပဲလားဆိုတော့မကပါဘူးရဲစခန်းနီးနားမှာရှိတဲ့မြို့လေထွေးဟုတ်ကြုံကိုဝင်စည်းတာမှာလေတဆိတ်တဆိတ်စာရဲစစ်သားတွေပြေးတာဖနှောင်းနဲ့တင်မှာတစ်ထက်တဲပါပဲတဲ့ဟောမျိုးရင်းမှာဒီလိုတွေဖြစ်နေတာစစ်ကောင်စီတပ်ကဘလောက်တောင်ကြောက်နေလဲဆိုမျိုးနယ်ရဲစခန်းနဲ့မိုင်ဝက်တာဝေးတယ်စစ်ကောင်စီတပ်ကောင်ကစစ်ကူလဲမလားပြစ်ကူလဲမပေးသူတို့တပ်ကောင်ကလည်းလာပြီးတော့တိုက်လိုက်မယ်ထင်ပြီးငြိမ်နေတာမှတုတ်တုတ်တောင်မလုပ်ပါဘူးတဲ့ဗျာဘလောက်တောင်တက်ပြက်နေလဲကြောက်နေလဲဆိုတာကြည့်ပေါ့လေဒါထန်တလန်တမျိုးတွေမဟုတ်ဘူးရှေ့မှာကော့ဂရိတ်ဂျိုင်းစိတ်ကြီးဟုံးမလင်းတို့တောင်ကလည်းဒီတိုင်းမှာပဲကဲဒီတိုင်းဆိုမျိုးရင်းတိုက်ပွဲသေးတာဖြစ်လာမယ်ဆိုဘာပြောကောင်းမလဲလာပါချစ်ရ2023မှာအိမ်ပြန်မယ်ဆိုကအားရပဲပြန်လဲမျှဝေထားတာပဲဖြစ်ပါတယ်ဒီသတင်းကြောင့်လေးကတော့တော့ပါပဲခင်ဗျာအားလုံးပဲကိုရိုးစိတ်ပါကျန်းမာချမ်းသာကြပါစေခင်ဗျာ